ဒီနေ့ဖျားသခင်ရဲ့နှုတ်ကပတ်တော်ကိုတမန်ကျမ်းစာ၏ညွှန်ကြားချက်အတိုင်းဆိုတဲ့ခေါင်းစဉ်နဲ့အတူတကွမျှဝေကြပါစို့ 행하라라는 주제를 가지고 하나님 말씀 또 상고하는 시간 갖도록 하겠습니다. 우리 성경 66 ကျမ်းစာ66ကျမ်းရဲ့သင်ကြားချက်တွေကိုကျွန်တော်တို့စဉ်းစားကြည့်တဲ့အခါတိုင်းကျမ်းစာရဲ့ညွှန်ကြားချက်တွေအတိုင်းလိုက်နာတဲ့အခါမှာအံ့ဩဖွယ်ကယ်တင်ခြင်းအလုပ်ဟာဖြစ်ပျက်ခဲ့တာကိုကျွန်တော်တို့တွေ့နိုင်ပြီးကျွန်တော်တို့လည်းဒီလိုယုံကြည်ခြင်းမျိုးရှိသင့်ကြပါတယ် 믿음을 또 갖기를 바라는 가운데 있습니다. 하나님께서 ဖျားသခင်ရဲ့အမိန့်တော်တွေကိုကျွန်တော်တို့နာခံတာနဲ့မနာခံတာကြားမှာကြီးမားတဲ့ရလဒ်ကွဲပြားမှုရှိပါတယ် 엄청난 결과가 있다고 볼 수가 있겠습니다. 그래서 오늘 ဒီနေ့နာခံခြင်းနဲ့ပတ်သက်တဲ့အကြောင်းနဲ့ 보시면서 တန်ရှင်သောဝိညာဉ်တော်ခင်မှာဒီမြေကြီးကိုကြွလာတဲ့ခမဲတော်ဖျားသခင်ရဲ့နာမတဲ့အကြောင်းကိုလေ့လာကြပါစို့ 함께 아울러서 공부해 보도록 하겠습니다. ဓမ္မရာဇဝင်သရုဒ္ဓဆောင်ခန်းကြီး9ခန်းငယ်1ကိုကြည့်ကြရအောင်ရှုရိရှင်ဘုရင်ဤဗိုလ်ချုပ်မင်းနေမန်သည်မိမိသခင်ထံမှမျက်နှာရသောသူဘုန်းကြီးသောသူဖြစ်၏အကြောင်းမူကားရှုရိပြည်သည်ထိုသူအားဖြင့်အောင်ရသောအခွင့်ကိုထာဝရဘုရားပေးတော်မူပြီးထိုသူသည်ခွန်အားကြီးသောစစ်သူရဲ့ဖြစ်၏တို့ရာတွင်နူနာဆွဲ၏ 아람 나라의 ရှုရိစစ်တပ်ရဲ့ဗိုလ်ချုပ်မင်းကိုဒီနေ့ခေတ်ကျွန်တော်တို့ကကာကွယ်ရေးဦးစီးချုပ်ဒါမှမဟုတ်ဗိုလ်ချုပ်မူကြီးတူလို့ခေါ်ရမှာဖြစ်ပါတယ် 장군이라 볼 수 있겠습니다. 그 장군이 သူဟာအဲ့ဒီလိုခွန်အားကြီးတဲ့စစ်သူရဲ့တူဖြစ်ပေမဲ့နူနာဆွဲခဲ့ပါတယ် 힘을 받는 입장에 있었습니다. အခန်းငယ်ရှိကိုကြည့်ရင်ဣသရေလရှင်ဘုရင်သည် 이스라엘 မိမိအဝတ်ကိုဆုပ်သည်ဟုဖျားသခင်ဤလူအေလိရှဲသည်ကြားလျင်ကိုတော်သည်အဘယ်ကြောင့်အဝတ်ကိုဆုပ်သည်နည်းထိုသူသည်ငါထံသို့လာပါလေစေဣသရေလပြည်၌ပရောဖက်ရှိသည်ကိုသိလိမ့်မည်ဟုရှင်ဘုရင်ကိုမှာလိုက်လေ၏ထိုကြောင့်နေမန်သည်မြင်းထားကိုစီးသွား၍ 이르러 အေလိရှဲအိမ်ရှိမှရက်နေ၏အေလိရှဲကတင်းသည်သွား၍ယော်ဒန်မြစ်၌ခုနှစ်ကျင်းတိုင်အောင်ရေချိုးလော့အသားပြောင်း၍တတ်ရှိလိမ့်မည်ဟုလူကိုစီလို့၍ပြောစေ၏ 여전히 깨끗하리라. ဗိုလ်ချုပ်မင်းနေမန်ဟာအေလိရှဲကိုတွေ့ကျင်ခဲ့ပါတယ်သူဟာသူ့ရဲ့နူနာယောဂကိုကုသပေးမဲ့ဆိုတဲ့မျော်လင့်ချက်နဲ့ဣသရေလနိုင်ငံအထိခရီးအဝေးကြီးကိုလာခဲ့ပါတယ် 머나먼 이스라엘 စစ်ဗိုလ်ချုပ်ဆိုတဲ့သူ့ရဲ့မြင့်မားတဲ့ယာတုရှိပေမဲ့အေလိရှဲဟာသူ့ကိုထွက်တော်မတွေ့ခဲ့ပဲတင်းသည်သွား၍ယော်ဒန်မြစ်၌ခုနှစ်ကျင်းတိုင်အောင်ရေချိုးလော့အသားပြောင်း၍တတ်ရှိလိမ့်မည်ဆိုတဲ့ 일곱 번 အမှားစကားကိုပဲလူကိုစီလို့ပြီးပြောစစ်ခဲ့ပါတယ် 몸을 씻으라고 말이야. 그러니까 နေမန်ကတော့ငါဘယ်လိုအခမ်းအနားမျိုးနဲ့ကုသခံရမလဲဆိုပြီးတွေးနေခဲ့ပေမဲ့ 이렇게 생각을 했는데 အေလိရှဲကထွက်မလာပဲအမှားစကားကိုပဲပါလိုက်တဲ့အတွက်သူဟာဒေါသထွက်လာခဲ့ပါတယ်ဆက်ပြီးဖတ်ကြည့်ကြရအောင်နေမန်ကလည်းအကယ်၍ပရောဖက်သည်ထွက်လာမည်ငါအနောက်မှရက်လျက်မိမိဖျားသခင်ထာဝရဘုရား၏နာမကိုခေါ်၍မိမိလက်နေသုံးသက်သဖြင့်နူနာကိုပျောက်စေမည်ဟုငါထင်၏ဓမ္မသက်ပြည်၌အာဗနမြေဖာဖာမြေတို့သည်ဣသရေလမြေအလုံးစုံထက်တာ၍ကောင်းသည်မဟုတ်လောထိုမြေ၌ငါရေချိုး၍မတတ်ရှင်းရသလောသူဟာဓမ္မသက်ပြည်၌အာဗနမြေဖာဖာမြေတို့သည်ဣသရေလမြေအလုံးစုံထက်တာ၍ကောင်းသည်မဟုတ်လောထိုမြေ၌ငါရေချိုး၍မတတ်ရှင်းရသလောလို့ပြောပြီးသူ့ရဲ့ဒေါသကိုဖော်ပြခဲ့ပါတယ် 피력을 했습니다. မတတ်ရှင်းရသလောဟုဆိုလျက်အမျက်ထွက်၍ပြန်သွား၏ 장으로 떠나니 ကျွန်တို့သည်ချင်းလာ၍အဖခတ်သောအမှုကိုပြုရမည်ဟုပရောဖက်စီရင်လျင်ပြုတော်မူမည်မဟုတ်လောရေချိုး၍သာတန်ရှင်းခြင်းတို့ရောက်လောဟုစီရင်လျင်အဘယ်များလောက်တာ၍ပြုတော်မူတဲ့မာသည်တကားဟုလျှောက်တော့ 깨끗하게 하라 함이리까. နေမန်သည်တွား၍ဖျားသခင်ဤလူစီရင်သည့်အတိုင်းယော်ဒန်မြစ်၌ကိုခုနှစ်ကျင်းနှစ်သဖြင့်သူ၏အသားသည်သူငယ်၏အသားကဲ့သို့ပြောင်း၍တန်ရှင်းခြင်းတို့ရောက်၏ 깨끗하게 되었더라고 했습니다. 그리하지 နေမန်ဟာပရောဖက်ရဲ့ညွှန်ကြားချက်အတိုင်းမလုပ်ဘဲ 할 때 သူ့ရဲ့တိုင်းပြည်ကိုပြန်သွားခါနီးဖြစ်တဲ့အချိန်မှာသူ့ရဲ့တပည့်တွေကသူ့ကိုဖျောင်းဖျခဲ့ပါတယ် 당신에게 တကယ်လို့ပရောဖက်ကယောဂကုသဖို့အတွက်ပိုခက်ခဲတဲ့အရာကိုခိုင်းခဲ့မယ်ဆိုရင်လေလုံးမှာမဟုတ်ဘူးလား 근데 ဘာဖြစ်လို့အရန်ရိုးရှင်းတဲ့ညွှန်ကြားချက်ကိုမလိုက်နာတာပါလဲ 해보는 것이 어떻겠습니까 하고 제안을 했습니다. 이 သူတို့ရဲ့အကြံဉာဏ်နဲ့နေမန်ဟာ 따라서 ယော်ဒန်မြစ်မှာကိုခုနှစ်ကြိမ်နှိပ်ခတ်ပြီးတဲ့နောက်ပိုင်း 그 သူ့ရဲ့နူနာယောဂပျောက်ကင်းသွားပြီးတော့သူ့ရဲ့အသားရည်ဟာ
သူငရဲ့အသားအရည်လိုမျိုးတတ်ရှင်းသွားခဲ့ပါတယ်။ဒါကိုဓမ္မရဆိုရင်သရုပ်ရဆောင်ခန်းကြီး9မှာမှတ်တမ်းတင်ထားပါတယ်။အတိတ်တုန်းကလူတွေဟာဘုရားသခင်ဒါမှမဟုတ်ပရောဖက်တွေရဲ့ညွှန်ကြားချက်ကိုလိုက်နာတဲ့အခါမှာဒီလိုမျိုးကြီးမားတဲ့ရလဒ်ကိုရရှိနိုင်ခဲ့ပါတယ်။အတိတ်မှာဖြစ်ခဲ့တဲ့အရာအပြင်ဒီနေ့ခေတ်ကျွန်တော်တို့မှာရှိတဲ့ယုံကြည်ခြင်းကိုဘုရားသခင်ကပြသနေပါတယ်။တကယ်လို့နေမန်ဟာဘုရားသခင်ရဲ့ညွှန်ကြားချက်ကိုမလိုက်နာပဲသူ့ရဲ့တိုင်းပြည်ကိုပြန်သွားပြီးသူ့အတွင်းနဲ့သူအာဗနာမြင့်နဲ့ဖာဖာမြင့်တို့မှာကို9ချိန်တည်းမကအကျဉ်80နှစ်ခဲ့မဲ့ဆိုရင်တော့သူ့ရဲ့နူနာယောဂါကပျောက်ကင်းနိုင်ခဲ့မှာပါလားသူ့ကိုကုသပေးခဲ့တာဟာပရောဖက်ရဲ့နှုတ်ကနေပို့ဆောင်ခဲ့တဲ့ဘုရားသခင်ရဲ့နှုတ်ကပတ်တော်ပဲမဟုတ်ပါလားတကယ်လို့ယော်ဒန်မြစ်ကနူနာတွေကိုကုသနိုင်တဲ့အစွမ်းရှိခဲ့မယ်ဆိုရင်နေမန်တွေမဟုတ်ပဲဣသရေလနိုင်ငံမှာရှိတဲ့နူနာဆိုတဲ့လူအလုံးဟာယော်ဒန်မြစ်မှာကိုနှစ်ပြီးကုသခဲ့ကြမှာမဟုတ်ပါလားအဲ့ဒါကြောင့်ကျွန်တော်တို့ဟာဂရိကျမ်းခန်းကြီး20မှာရေးထားတဲ့အတိုင်းတမန်ကျမ်းစာရဲ့နှုတ်ကပတ်ထဲမှာကိုယ့်ရဲ့အတွေးတွေပေါင်းထက်တာဒါမှမဟုတ်နှုတ်ပယ်တာမျိုးမလုပ်ကြရပါဘူးဂရိကျမ်းခန်းကြီး20ခန်းငယ်18ကိုကြည့်ကြရအောင်ဤစာဆောင်ဤအနာဂတ်စကားကိုကြားတော်သူအပေါင်းတို့အားငါတသက်ခံသည်ကဤစာဆောင်ဆိုတာကျမ်းစာကိုဆိုလိုနေတာမဟုတ်ပါလားအကျဉ်သူသည်ဤအရာတို့၌ထပ်၍အသက်သွင်း၏ဤစာဆောင်၌ရေးထားသောဗေဒံတို့ကိုထိုသူအပေါ်သို့ဘုရားသခင်တက်ရောက်စေတော်မူမည်ကျွန်တော်တို့ဟာကျမ်းစာထဲကိုလူတွေရဲ့အတွေးအမြင်တွေထက်သွင်းခြင်းကိုသတိပြုရမှာဖြစ်ပြီးဘုရားသခင်ရဲ့နှုတ်ပတ်တော်ထဲကနေလည်းဘာကူမှမနှုတ်ပယ်သင့်ပါဘူးဒါဟာဗေဒကျမ်းခန်းကြီး20ခန်းငယ်18ထဲကဘုရားသခင်ရဲ့အလိုတော်ဖြစ်ပါတယ်အခန်းငယ်19ကိုကြည့်ကြရအောင်အကျဉ်သူသည်ဤစာဆောင်ဤအနာဂတ်စကားအချို့ကိုနှုတ်ပယ်၏နှုတ်ပယ်တယ်ဆိုတာဟာဖယ်ရှားပြစ်တာကိုဆိုလိုပါတယ်ဖယ်ရှားပြစ်မယ်ဆိုရင်ဤစာဆောင်နဲ့ရေးထားသောအသက်ပင်နှင့်၎င်းတတ်ရှင်သောမြို့တော်နှင့်၎င်းထိုသူဆက်ဆံသောအခွင့်ကိုဘုရားသခင်နှုတ်ပယ်တော်မူမည်တနည်းနဲ့ပြောရရင်ဘုရားသခင်ဟာထာဝရကောင်းကင်နိုင်ငံဝင်နိုင်တဲ့အခွင့်ကိုနှုတ်ပယ်မှာဖြစ်ပါတယ်ဒီအရာအလုံးဟာကျမ်းစာရဲ့ညွှန်ကြားချက်အတိုင်းလုပ်ရမယ်လို့ဆိုလိုနေတာမဟုတ်ပါလားတခါတလေလူတချို့ကဘုရားသခင်၏အသင်းတော်ကတခြင်းအသစ်တွေကိုဆိုကြတဲ့အပြင်သူတို့ဟာယေဟောဝါနာမနဲ့ရောယေရှုနာမနဲ့ပါဆုမတောင်းပဲအန်ဆန်ဟုတ်နာမနဲ့ဆုတောင်းကြတယ်ဒါတွေအားလုံးကအယံထူးဆန်းလွန်းတယ်လို့ပြောကြပါတယ်ဒီသင်ကြားချက်အားလုံးကိုကျမ်းစာထဲမှာမတွေ့ရဘူးဆိုရင်အဲ့ဒါကကြီးမားတဲ့ပြဿနာမဟုတ်ဘူးလားတနည်းနဲ့ပြောရရင်ဒီသင်ကြားချက်အားလုံးကိုကျမ်းစာထဲမှာတွေ့ရတယ်ဆိုရင်တော့အဲ့ဒီအရာတွေကိုမလိုက်နာတဲ့အသင်းတော်အားလုံးဟာကြီးမားတဲ့ပြဿနာထဲမှာရှိနေမှာပဲမဟုတ်ပါလားဒေသနာကျမ်းအခန်းကြီး3ကိုတွားကြည့်ပြီးတော့ဒီနှုတ်ကပတ်အားလုံးကိုတစ်ခုချင်းစီကြည့်ကြရအောင်အခန်းကြီး3အခန်းငယ်1ခတ်သိမ်းသောအမှုရာတို့သည်ဘာရှိပါသလဲမိမိတို့အချိန်ရှိ၏မိုးကောင်းကင်အောက်၌ကြံစီသမျှအသီးအသီးတို့ကိုပြုရသောအချိန်ရှိ၏ဖျားသခင်ဟာအရာအလုံးမှာအချိန်ကိုသတ်မှတ်ထားပါတယ်ကျွန်တော်တို့အသက်လည်းအတူတူပဲဖြစ်ပါတယ်ခွေးပဲဖြစ်ဖြစ်ပိုးပြန်ကောင်ပဲဖြစ်ဖြစ်လူသားတွေပဲဖြစ်ဖြစ်တက်ရှိအားလုံးမှာတက်တန်းကိုစီရှိကြပါတယ်လူတို့ကငါအသက်300ထိနေချင်တယ်လို့စဉ်းစားရုံနဲ့အသက်ရှိနေနိုင်ပါသလားဖျားသခင်ဟာအရာအလုံးအတွက်အချိန်ကန့်သတ်ချက်ကိုထားရှိပေးထားပါတယ်ဒီလိုပါပဲကျွန်တော်တို့ရဲ့ရွေးနှုတ်ခြင်းအချိန်ကာလပြည့်စုံရမယ့်အချိန်ခါလည်းရှိပါတယ်လူသားတွေရဲ့ကယ်တင်ခြင်းအတွက်ဖျားသခင်ဟာအာရန်ခေတ်ကနေကဘာကိုဆုံးတဲ့အချိန်အထိခေတ်ကာလကို3ခေတ်အဖြစ်ပိုင်းခြားခဲ့ပါတယ်ပထမခေတ်ကခမတော်ခေတ်ဖြစ်ပါတယ်ခမတော်ဖျားသခင်ကကယ်တင်ခြင်းကိုဥဆောင်တဲ့အချိန်မှာဖျားသခင်ဟာခေတ်တစ်ခုကိုတည်ထောင်ခဲ့ပါတယ်ပြီးတော့လူတွေကယေရှုခရစ်တော်ကိုကယ်တင်ရှင်အဖြစ်လိုက်ခဲ့တဲ့သားတော်ခေတ်လည်းရှိခဲ့ပြီးအခုကျွန်တော်တို့နေထိုင်နေတဲ့ခေတ်ကတန်ရှင်သောဝိညာဉ်တော်ခေတ်ဖြစ်တဲ့ဆိုတာကိုလည်းတမန်ကျမ်းစာကသင်ပေးနေပါတယ်ခမတော်ခေတ်သားတော်ခေတ်နဲ့တန်ရှင်သောဝိညာဉ်တော်ခေတ်အားဖြင့်ဖျားသခင်ရဲ့ကယ်တင်ခြင်းအလုပ်ဟာပြည့်မြောက်အောင်မြင်မှာဖြစ်ပါတယ်ခေတ်တစ်ခေတ်ချင်းစီတိုင်းမှာဘယ်အရာပဲဖြစ်ဖြစ်အချိန်ရှိတယ်ဆိုတာကိုလည်းကျွန်တော်တို့စိတ်ထဲမှာမှတ်သားထားသင့်ပါတယ်
ခမဲတော်ခေတ်မှာတတ်မှတ်ထားတဲ့အချိန်ကာလရှိတယ်လို့တားတော်ခေတ်မှာလည်းတတ်မှတ်ထားတဲ့အချိန်ကာလရှိပါတယ် 대체적으로 세 시대 ဖျားသခင်ဟာကယ်တင်ရှင်အလုပ်ကိုခေတ်သုံးခေတ်ပိုင်းခြားထားတဲ့အတွက် 전부 ခေတ်တစ်ခေတ်စီတိုင်းမှာတတ်မှတ်ထားတဲ့အချိန်ရှိရမှာဖြစ်ပါတယ် 뜻이 있습니다. ဒီလိုဆိုရင်ဖျားသခင်ဟာဒီခေတ်သုံးခေတ်ကတဆင့်ကယ်တင်ရှင်အလုပ်ကိုဘယ်လိုဥဆောင်တယ်လဲဆိုတာကိုလေ့လာကြပါစို့ 한번 배워보도록 하겠습니다. ရှင်မာသက်ခရစ်ယာန်ခန်းကြီး28အခန်းငယ်18 보시면 ယေရှုသည်အနိပါတို့ချင်းတော်မူပြီးလျင်ကောင်းကင်ဘုံ၌၎င်းမြေကြီးပေါ်၌၎င်းစီရင်ပိုင်သောအခွင့်တကုရှိသမျှတို့ကိုငါခံရပြီးသင်တို့သွား၍လူမျိုးတကာတို့ကိုငါတစ်ပတ်ဖြစ်စေလျက်ခမဲတော်သားတော်တန်ရှင်သောဝိညာဉ်တော်ဤနာမ၌ဗတ္တိဇံကိုပေးကြလော့ငါသည်သင်တို့အားပေးသမျှသောပညတ်တော်တို့ကိုစောချောက်စေခြင်းကဆုံးမဩဝါဒပေးကြလော့ 예, 지키게 하라고 이렇게 분명히 ဒီနေရာမှာကျွန်တော်တို့ဟာသင်တို့သွား၍လူမျိုးတကာတို့ကိုငါတစ်ပတ်ဖြစ်စေလျက်ဗတ္တိဇံကိုပေးကြလော့ဆိုတဲ့နှုတ်ကပတ်ကိုအာယုံဆိုင်ဖို့လိုအပ်ပါတယ်ဘယ်သူရဲ့နာမနဲ့ဗတ္တိဇံကိုပေးရမှာပါလဲ ခမဲတော်သားတော်တန်ရှင်သောဝိညာဉ်တော်ရဲ့နာမနဲ့ဗတ္တိဇံပေးပါလို့ပြောထားတဲ့အတွက်ဒီအလုပ်ကိုလွတ်ဆောင်တဲ့ခမဲတော်ဖျားသခင်ရဲ့နာမကရှိရမှာဖြစ်ပါတယ်။သားတော်ရဲ့နာမနဲ့ဗတ္တိဇံကိုပေးပါလို့လည်းပြောထားတဲ့အတွက်ဒီအလုပ်ကိုလွတ်ဆောင်တဲ့သားတော်ဖျားသခင်ရဲ့နာမလည်းရှိရမှာဖြစ်ပါတယ်။နောက်ဆုံးအနေနဲ့တန်ရှင်သောဝိညာဉ်တော်ရဲ့နာမနဲ့ဗတ္တိဇံကိုပေးပါလို့ပြောထားတဲ့အတွက်တန်ရှင်သောဝိညာဉ်တော်အတွက်လည်းဘာကရှိရမှာပါလဲ။နာမကရှိရမှာဖြစ်ပါတယ်။ဒီနေ့ခေတ်မှာဖျားသခင်ရဲ့အသင်းတော်ကလွဲပြီးခမဲတော်သားတော်တန်ရှင်သောဝိညာဉ်တော်ရဲ့နာမနဲ့ဗတ္တိဇံပေးတဲ့အသင်းတော်တစ်ခုမှမရှိပါဘူး။ဒါဟာတကယ်ပဲအောစရာကောင်းပါတယ်။ 이유가 ဘာကြောင့်လဲဆိုရင်အဲ့ဒီအသင်းတော်တွေဟာခမဲတော်သားတော်နဲ့တန်ရှင်သောဝိညာဉ်တော်ရဲ့နာမကိုအပြည့်အဝနားမလည်ကြလို့ပဲဖြစ်ပါတယ်။ကျမ်းစာရဲ့ညွှန်ကြားချက်အတိုင်းလက်နက်ရမှာဖြစ်ပါတယ်။ 노아가 방주 နိုအေဟာတင်မောဆောက်ဖို့အပြောခံရတဲ့အချိန်မှာဖျားသခင်မိန့်တော်မူတဲ့အတိုင်းအားလုံးကိုလွတ်ဆောင်ခဲ့ပြီးတော့ကယ်တင်ခြင်းခံခဲ့ရပါတယ်။နေမန်လေပရောဖက်အေလိရှဲရဲ့ညွှန်ကြားချက်ကိုလိုက်နာပြီးယော်ဒန်မြစ်မှာရေချိုးတဲ့အတွက်သူ့ရဲ့နူနာယောဂါပျောက်ကင်းသွားခဲ့တယ်မဟုတ်ပါလား။ဒီလိုပါပဲ 마태복음 ယေရှုခရစ်ဟာကျွန်တော်တို့ကိုခမဲတော်နာမသားတော်နာမနဲ့တန်ရှင်သောဝိညာဉ်တော်ရဲ့နာမကရှိတဲ့အတွက် 이름이 있고 အဲ့ဒီနာမတွေနဲ့လူတွေကိုဗတ္တိဇံပေးရမှာဖြစ်တယ်လို့ရှင်မာသက်ခရစ်ယာန်ခန်းကြီး28ထဲမှာတင်ပြထားပါတယ် 말씀하고 있습니다. ခမဲတော်ဖခင်ရဲ့နာမဟာယေဟောဝါဖြစ်ပါတယ် 전부 여호와라는 이름을 하나님이 가지고 ဖ 계십니다. ခင်သခင်ဟာဒီမြေကြီးကိုကြွလာပြီးသားတော်ခေရဲ့ကယ်တင်ခြင်းအလုပ်ကိုဥဆောင်တဲ့အချိန်မှာ 구원의 သူ့ရဲ့နာမဟာယေရှုဖြစ်ခဲ့ပါတယ် 사용하셨던 예수라는 이름이 있습니다. ဒါဆိုရင်တန်ရှင်သောဝိညာဉ်တော်အတွက်နာမလည်းရှိရမှာဖြစ်ပါတယ်ဗတ္တိဇံကိုခမဲတော်သားတော်တန်ရှင်သောဝိညာဉ်တော်ရဲ့နာမနဲ့လွတ်ဆောင်မှာပဲ 그것이 이제 ကယ်တင်ခြင်းရဲ့မှန်ကန်တဲ့လက္ခဏာလို့သတ်မှတ်နိုင်ပါတယ် 될 수 있는 것입니다. ကျွန်တော်တို့ဟာတန်ရှင်သောဝိညာဉ်တော်ခေတ်မှာရှိနေကြတဲ့အတွက်တန်ရှင်သောဝိညာဉ်တော်ရဲ့နာမကိုသိမှဖခင်သခင်မိန့်တော်မူတဲ့ကယ်တင်ခြင်းလမ်းအတိုင်းရှောင်လန်းနိုင်ကြမှာမဟုတ်ဘူးလား 구원의 길을 온전히 또 걸어갈 수 있는 것. ဒါပေမဲ့ဒီနေ့ခေတ်မှာအသင်းတော်အားလုံးက 이 시대에 와서는 ယေရှုခရစ်ရဲ့နာမနဲ့ဆုတောင်းနေကြတယ်မဟုတ်ပါလားသင်တို့ကဘာကြောင့်ယေရှုနာမနဲ့ဆုတောင်းရတာလဲလို့သူတို့ကိုမေးတဲ့အခါမှာသူတို့ရဲ့အဖြေတွေကမရေရပါဘူး 생각합니다. ဘာကြောင့်ယေဟောဝါနာမနဲ့ဆုတောင်းရတာလဲဘာကြောင့်ယေရှုနာမနဲ့ဆုတောင်းရတာလဲဒီနေ့ခေတ်မှာကျွန်တော်တို့ဟာဘာကြောင့်ခရစ်တော်အန်ဆန်ဟိုးရဲ့နာမနဲ့ဆုတောင်းရတာလဲဆိုတဲ့မိကုန်းတွေရဲ့အဖြေကိုရှင်းရှင်းလင်းလင်းနားလည်မှာပဲကျွန်တော်တို့ဟာကျွန်တော်တို့ရဲ့နားလည်မှုအပေါ်မှာကြည်ကြံပြုမှုနိုင်ပြီးကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုကောင်းကင်နိုင်ငံစီဥတည်နိုင်ကြမှာဖြစ်ပါတယ် 이사야서 ဟေရှယအနာဂတိကျမ်းအခန်းကြီး43ခန်းငယ်7ကိုကြည့်ကြရအောင်ငါတစ်ပါးသည်ထာဝရဘုရားဖြစ်၍ 여호와라. ငါမှတစ်ပါးဘယ်သူမရှိဘူးလဲ ယေဟောဝါကလွဲပြီးကယ်တင်ရှင်မရှိဘူးလို့ရေးထားပါတယ် 여호와라는 하나님 외에는 없느니라고 이렇게 지금 표현되어 있습니다. ခမဲတော်ခေတ်ရဲ့ကယ်တင်ရှင်ဟာယေဟောဝါဘုရားသခင်ကလွဲပြီးမရှိခဲ့ပါဘူး 외에는 없었습니다. 근데 ဒါပေမဲ့ 예수님 ယေရှုခရစ်ဒီမြေကြီးကိုကြွလာတဲ့နောက်ပိုင်း 오시고 난 ကယ်တင်ရှင်ရဲ့နာမကဘယ်လိုပြောင်းလဲသွားခဲ့လဲဆိုတာကိုကြည့်ကြရအောင် 바뀌는지를 한번 보도록 합시다. တမန်တော်ဝတ္ထုခန်းကြီး၄ခန်းငယ်7ကိုကြည့်ကြရအောင်ထိုသခင်ကတင်တို့သည်တိုက်ကိုတီးလို့သောအခါပယ်ထား၍နောက်တစ်ဖန်တိုက်တော့အထုအဖျားသို့ရောက်ပြန်သောကြောက်ဖြစ်တော်မူ၏ထိုသခင်မှတပါအဘယ်သူမျှကယ်တင်ခြင်းအမှုကိုမတတ်နိုင်ထိုသခင်၏နာမတော်မှတပါငါတို့ကိုကယ်တင်နိုင်သောနာမတစ်စုံတစ်ခုမျှကောင်းကင်အောက်လူတို့တွင်မပေါ်မရှိဟုပေတရုသည်ထိုသူတို့အားမွတ်ဆို၏ယေဟောဝါကလွဲပြီးကယ်တင်ရှင်မရှိဘူးလို့ဟေရှာယအနာဂတိကျမ်းအခန်းကြီး43မှာပြောထားပြီး 사장에서는 တမန်တော်ဝတ္ထုခန်းကြီးလေးထဲမှာတော့
ယေရှုရဲ့နာမကလွဲပြီးကျွန်တော်တို့ကိုကယ်တင်နိုင်တဲ့နာမမရှိဘူးလို့ပြောထားပါတယ်လူတချို့ကတော့နားလည်မှုလွဲပြီးကျမ်းစာကကြိုးကြောင်းမစီလျော်တာမဟုတ်ဘူးလားလို့ပြောကောင်းပြောနိုင်ပေမဲ့ခမဲတော်ဖျားတားတော်ဖျားနဲ့တန်ရှင်တော်ဝိညာဉ်တော်ဖျားတို့ဟာတူညီတဲ့ဖျားသခင်ဖြစ်ပါတယ်သူတို့အားလုံးဟာတပါးတည်းသောတူညီတဲ့ကယ်တင်ရှင်ဖြစ်ပေမဲ့ခေတ်တိုင်းမှာခြားနားချက်ရှိပါတယ်ဥပမာအနေနဲ့ခမဲတော်ခေတ်မှာကယ်တင်ရှင်အဖြစ်နာမတစ်ခုကိုအသုံးပြုပြီးတားတော်ခေတ်မှာမတူညီတဲ့နာမကိုကယ်တင်ရှင်ဖြစ်အသုံးပြုပြီးတော့တန်ရှင်တော်ဝိညာဉ်တော်ခေတ်မှာအခြားနာမကိုအသုံးပြုပါတယ်ဒါဆိုရင်တန်ရှင်တော်ဝိညာဉ်တော်ခေတ်မှာကယ်တင်ရှင်ရဲ့နာမဟာဘာဖြစ်ပါသလဲဒီအချက်ကိုအတည်ပြုဖို့အတွက်ဗျာဒိတ်ကျမ်းကိုတွားကြည့်ကြရအောင်ဗျာဒိတ်ကျမ်းအခန်းကြီး3ခန်းငယ်7ကိုကြည့်ရင်အကျဉ်သူသည်အောင်မြင်၏ထိုသူကိုငါသည်ငါ၏ဘုရားသခင်ဗိမာန်တော်၌တိုင်ဖြစ်စေမည်နောက်တစ်ဖန်သူသည်ပြည်သို့မရွေ့ရငါ၏ဘုရားသခင်နာမတော်ကို၎င်းငါ၏ဘုရားသခင်အထာတော်မှထွက်၍ကောင်းကင်ဘုံမှဆင်းသက်သောယေရုရှလင်မြို့သစ်တည်းဟူသောငါ၏ဘုရားသခင်မြို့တော်၏နာမကို၎င်းငါ၏ဘာကိုရင်းမှပါလဲဒီနေရာမှာငါဆိုတာဘယ်သူကိုယဉ်ညွှန်းနေတာပါလဲယေရှုခရစ်ဟာသူ့မှာနာမသစ်ရှိတယ်လို့ကိုယ်တိုင်သင်ပေးခဲ့ပါတယ်ယေရှုမဟုတ်တဲ့နာမသစ်ဟာတရှင်သောဝိညာဉ်တော်ရဲ့နာမဖြစ်ပါတယ်နာမည်ရဲ့ရည်ရွယ်ချက်ဟာတခြားလူကတင်တို့ကိုခေါ်ဖို့အတွက်ဖြစ်ပါတယ်သင်ရဲ့နာမည်ဟာတင်ပိုင်တဲ့အရာဖြစ်ပေမဲ့တခြားသူကပိုအသုံးပြုကြတယ်မဟုတ်လားဒီနေရာမှာလဲယေရှုခရစ်ကငါ၏နာမသစ်ကိုထိုသူအပေါ်၌ငါသည်အခရတင်မည်လို့ပြောခဲ့ပါတယ်ဒါဆိုအဲ့ဒီနာမကိုအသုံးပြုမဲ့ခေတ်ကဘယ်ခေတ်ဖြစ်ပါသလဲနာမသစ်ပေါ်ထုံးမဲ့ခေတ်ဟာခမဲတော်ခေတ်လည်းမဟုတ်တားတော်ခေတ်လည်းမဟုတ်ပဲတရှင်တော်ဝိညာဉ်တော်ခေတ်မှာဖြစ်ပါတယ်ဒါကိုဗျာဒိတ်ကျမ်းခန်းကြီး1ခန်းငယ်1မှာအတည်ပြုကြည့်ကြပါစို့ကာလမကြာမမြင့်မီဖြစ်ရမည့်အမှုအရာများကိုယေရှုခရစ်သည်မိမိအစေခံကျွန်တို့အားပြစေခြင်းကဖျားသခင်အပေးတော်မူသောထိုသခင်၏ဗျာဒိတ်တော်ကိုဆိုပေအံ့ထိုသခင်သည်မိမိကောက်ကီတမန်ကိုစေလို့၍မိမိအစေခံကျွန်ယောဟန်အားဗျာဒိတ်တော်အရေးကိုပြတော်မူ၏ဖြစ်ရမည့်အမှုအရာများဆိုတာဟာအနာဂတ်ကိုရည်ညွှန်းပါတယ်ယောဟန်ဟာနောက်မှဖြစ်လာမယ့်အရာတွေကိုရေးသားခဲ့တဲ့အတွက်အဲ့ဒါတွေဟာတရှင်တော်ဝိညာဉ်တော်ခေတ်အတွက်လိုအပ်တဲ့ကြိုတင်ခေါ်စကားတွေပဲမဟုတ်ပါလားအဲ့ဒါကြောင့်အခန်းကြီး3ထဲမှာငါ၏နာမသစ်ရှိတယ်လို့ရေးသားထားတာဖြစ်ပါတယ်တရှင်တော်ဝိညာဉ်တော်ခေတ်မှာယေရှုခရစ်ရဲ့နာမသစ်ဟာကျွန်တော်တို့ကိုကယ်တင်လိမ့်မယ်လို့တမန်ကျမ်းစာကသိစေနေပါတယ်ဒါဆိုခရစ်ခေတ်ကြီးတိုင်းမှာဘုရားသခင်ရဲ့လူမျိုးတွေဟာဘယ်သူရဲ့နာမကိုတသက်ခံရမလဲဆိုတာကိုရှာဖွေကြပါစို့ဟေရှာယအနာဂတိကျမ်းအခန်းကြီး43ကိုတစ်ခါပြန်သွားကြည့်ကြရအောင်ဟေရှာယအနာဂတိကျမ်းအခန်းကြီး43ခန်းငယ်30ထာဝရဘုရားမိန့်တော်မူသည်ကသင်တို့သည်ငါ့ကိုတိမတ်ယုံကြည်၍ငါသည်မှန်ပြီဟုနားလည်မည်အကြောင်းငါ၏တတ်သည်ငါရွေးကောက်သောကျွန်ဖြစ်ကြ၏ငါရှိမှဖန်ဆင်းရထဲကအဘယ်ဘုရားသခင်မှမဖြစ်ငါနောက်မှလည်းအဘယ်ဘုရားသခင်မှမရှိရခမဲတော်ခေတ်မှာပရောဖက်တွေဟာယေဟောဝါကကယ်တင်ရှင်ဖြစ်ကြောင်းကိုတသက်ခံတဲ့သူအဖြစ်လွတ်ဆောင်ခဲ့ပါတယ်ယေရှုခရစ်ကြွလာပြီးနောက်ပိုင်းမှာတော့ဘယ်သူရဲ့တသက်ဖြစ်ဖို့မိန့်တော်မူခဲ့ပါသလဲတမန်တော်ဝတ္ထုခန်းကြီး1ခန်းငယ်6ကိုကြည့်ရင်ထိုတမန်တော်တို့သည်လည်းစုဝေး၍သခင်ဖျားယခုကကိုတော်သည်ဣသရေလအမျိုးသားတို့အားနိုင်ငံကိုပြန်ပေးတော်မူမည်လို့ဟုမေးလျှောက်ကြလျင်သခင်ဖျားကခမဲတော်၏တကူအားဖြင့်စီရင်တော်မူသောအချိန်ကာလကိုသိရသောအခွင့်သည်တင်တို့၌မရှိထို့သောမရှိတော်လဲတင်တို့အပေါ်သို့တရှင်တော်ဝိညာဉ်တော်ဆင်းသက်သောအခါတင်တို့သည်တကူကိုခံရ၍ယေရုရှလင်မြို့မှစသောယူဒပြည်ရှာမရိပြည်မြစ်ကျစွန်းတိုင်အောင်ဘယ်သူရဲ့တက်တည်လဲရှာမရိပြည်မြစ်ကျစွန်းတိုင်အောင်ငါ၏တက်တည်ဖြစ်ကြလိမ့်မည်လို့ပြောခဲ့ပါတယ်ဟေရှယအနာဂတိကျမ်းခန်းကြီး43မှာအဲ့ဒီခေတ်ကယုံကြည်သူတွေအားလုံးကိုယေဟောဝါရဲ့တက်တည်အဖြစ်အလုံးလုံးစေခဲ့ပေမဲ့တမန်တော်ဝတ္ထုခန်းကြီး1ထဲမှာတော့လူတွေကိုယေရှုခရစ်ရဲ့တက်တည်ဖြစ်ဖို့မိန့်မတော်မူခဲ့ပါတယ်ပြီးတော့ရှင်မာသက်ခရစ်ယာန်ခန်းကြီး24ထဲမှာတင်မောသဖန်းပင်အခက်လက်နူပြီးအရွက်ပေါက်တဲ့အချိန်မှာလူသားဟာတကောက်ဝမှာရောက်နေတာကိုတိမှတ်ပါလို့ပြောထားပါတယ်ဒီကြိုတင်ဟောစကားအချိန်ကနေစပြီးတရှင်တော်ဝိညာဉ်တော်ခေတ်စတင်ပါတယ်အရာခတ်သိမ်းမှာအချိန်ရှိသလိုမျိုးနာမတွေမှာလည်းအဲ့ဒီနာမကိုသုံးရမယ့်အချိန်ရှိပါတယ်ယေဟောဝါနာမကိုသုံးရမယ့်အချိန်ဟာယေရှုခရစ်မပေါ်ထွန်းလာခင်အထိဖြစ်ခဲ့ပြီးယေရှုခရစ်ဆိုတဲ့နာမကိုသုံးရမယ့်အချိန်ဟာသူဒုတိယအကြိမ်မပေါ်ထွန်းလာခင်အချိန်ထိဖြစ်ပါတယ်ဒါဆိုသူဒုတိယအကြိမ်ပေါ်ထွန်းလာတဲ့အချိန်ကစပြီး
သူ့ရဲ့နာမအသစ်ကိုအသုံးပြုရမှာဖြစ်ပါတယ် 이것이 다하 성경에서 ကျမ်းစာထဲမှာညွှန်ကြားထားတဲ့ကယ်တင်ခြင်းနည်းလမ်းပဲဖြစ်ပါတယ် တကယ်လို့နေမန်ဟာသူ့ကိုယ်ပိုင်နီလန်းနဲ့လူနာကိုကုသမယ်ဆိုရင်ကုသလို့ပြောက်ခဲ့မှာမဟုတ်ပါဘူးနော်အေးဟာဖျားသခင်ညွှန်ကြားတဲ့အတိုင်းအားလုံးကိုနာခံပြီးလွတ်ဆောင်ခဲ့တဲ့အတွက်တခြားလူအားလုံးခက်စီကြီးခံရတဲ့အချိန်မှာကယ်တင်ခြင်းခံခဲ့ရပါတယ်ခမရောခင်မှာယေဟောဝါရဲ့နာမတားတော်ခင်မှာယေရှုခရစ်ရဲ့နာမနဲ့တန်ရှင်သောဝိညာဉ်တော်ခင်မှာယေရှုခရစ်ရဲ့နာမအသစ်အားဖြင့်ပြည့်ပြည့်စုံတဲ့ကယ်တင်ခြင်းအလုပ်ကပြည့်မြောက်အောင်မြင်နိုင်ပါတယ်ဒါဆိုရင်ဒီနေ့ခေတ်မှာအသင်းတော်အားလုံးဟာဘယ်သူရဲ့နာမနဲ့ဆုတောင်းနေကြပါသလဲသူတို့အားလုံးယေရှုနာမနဲ့ဆုတောင်းနေကြပါတယ်ယေရှုခရစ်ဒီမြေကြီးကိုမကြွလာခင်ရှင်သန်နေထိုင်ခဲ့ကြတဲ့အာဗြဟံနောအေးဣဇက်ယာကုပ်အေလိယနဲ့အေလိရှဲတို့ရောဘယ်လိုပါလဲသူတို့ဟာယေရှုခရစ်ရဲ့တန်ရှင်းတဲ့နာမနဲ့ဆုတောင်းကြဆိုလို့ပြောပြီးယေရှုနာမနဲ့ဆုတောင်းခဲ့ကြပါသလားမဟုတ်ပါဘူးဘာဖြစ်လို့ပါလဲအာဗြဟံနဲ့နိုအေးတို့နေထိုင်ခဲ့တဲ့ခေတ်ဟာဘယ်ခေတ်ဖြစ်ပါသလဲခမဲတော်ခေတ်အဲ့ဒါကြောင့်သူတို့အားလုံးဟာယေဟောဝါနာမနဲ့ဆုတောင်းခဲ့ကြပါတယ်ဒါပေမဲ့ယေရှုခရစ်ဒီလောကကိုကြွလာပြီးတဲ့နောက်မှာနာမကပြောင်းလဲသွားခဲ့ပြီးဖျားသခင်ရဲ့လူမျိုးတွေဟာယေရှုနာမနဲ့ဆုတောင်းပါတယ်လို့ပြောခဲ့ကြပါတယ်သူတို့ဟာဘာဖြစ်လို့ဒီလိုလုပ်ခဲ့တာလဲဆိုရင်သက်ဆိုင်ရာခေတ်ကာလရဲ့ကယ်တင်ရှင်နာမနဲ့ဆုတောင်းမှာပဲသူတို့ရဲ့ဆုတောင်းကနားကြောင်းခံရတဲ့အတွက်ဖြစ်ပါတယ်တမန်ကျမ်းစာအဖြစ်အတည်ပြုကြရအောင်ဆာလံကျမ်းအခန်းကြီး136ခန်းငယ်၄ကိုကြည့်ကြရအောင်ထိုအခါအိုထာဝရဖျားအကျွန်ုပ်အသက်ကိုကယ်နှုတ်တော်မူပါမည်အကြောင်းတောင်းပန်ပါ၏ဟုဘယ်သူရဲ့နာမကိုခေါ်ပါသလဲထာဝရဘုရား၏နာမတော်ကိုပတနာပြု၏ယေရှုခရစ်ပေါ်ထွန်းလာပြီးနောက်ပိုင်းမှာသူတို့ရဲ့စတောင်းခြင်းကဘယ်လိုပြောင်းလဲသွားခဲ့ပါသလဲရှင်ယောဟန်ခရစ်ခိုင်း16ခန်းငယ်24ကိုကြည့်ရင်ယခုတိုင်အောင်ငါ၏နာမကိုအမိပြု၍သင်တို့သည်အဘယ်စုကိုများမတောင်းကြသည်ဒါဟာအခုချိန်ထိသင်တို့ဟာယေရှုနာမနဲ့ဆုမတောင်းသေးဘူးလို့ဆိုလိုတာဖြစ်ပါတယ်ပြီးတော့သူဟာဘယ်လိုပြောခဲ့ပါသလဲအခုကစပြီးသင်တို့သည်ဝမ်းမြောက်စရာအကြောင်းစုံလင်စေခြင်းငါတောင်းကြလော့ထို့သောတောင်းလျင်ရကြလိမ့်မည်သူဟာသူ့ရဲ့ကိုယ်ခန္ဓာကိုထားခဲ့ပြီးကောင်းကင်ကိုပြန်သွားရမှာဖြစ်တဲ့အတွက်အခုချိန်ထိသင်တို့ဟာငါနာမနဲ့ဆုမတောင်းကြသေးဘူးအခုကစပြီးငါနာမနဲ့ဆုတောင်းပါလို့ပြောခဲ့တာဖြစ်ပါတယ်ယေရှုခရစ်ကဒီလိုဆုတောင်းပုံမတင်ပေးခင်မှာယုံကြည်သူအားလုံးဟာယေဟောဝါနာမနဲ့ဆုတောင်းနေခဲ့ကြပါတယ်ဒါပေမဲ့ယေရှုခရစ်ကောင်းကင်ပြတ်တက်သွားပြီးတဲ့နောက်မှာတော့သူတို့အားလုံးဟာယေရှုနာမနဲ့စတင်ပြီးဆုတောင်းခဲ့ကြပါတယ်ခမတော်ခင်မှာသူတို့ဟာယေဟောဝါနာမနဲ့ဆုတောင်းခဲ့ကြပြီးတာတော်ခင်မှာယေရှုနာမနဲ့ဆုတောင်းခဲ့ကြပါတယ်ဒါဆိုတရှင်သောဝိညာဉ်တော်ခင်မှာဘယ်သူရဲ့နာမနဲ့ကျွန်တော်တို့ဆုတောင်းသင့်ပါသလဲနာမသစ်နဲ့ဆုတောင်းရမှာကရှင်းရှင်းလေးပဲဖြစ်ပါတယ်တမန်ကျမ်းစာအရာသုံးပါးတစုဆိုတာဟာခမဲတော်ဖျားတာတော်ဖျားနဲ့တရှင်သောဝိညာဉ်တော်ဖျားတို့ဟာတပါးတည်းပဲဖြစ်တယ်လို့ဆိုလိုပါတယ်ဖျားသခင်ဟာသူ့ရဲ့ကယ်တင်ခြင်းအလုပ်ပြည့်မြောက်အောင်မြင်ဖို့အတွက်အာရန်ခေတ်ကနေကဘာကိုစိုးချိန်အထိကဏ္ဍ၃ခုနဲ့လှုပ်ဆောင်ခဲ့ပေမဲ့သူတို့ဟာတပါးတည်းသောတူညီတဲ့ဖျားသခင်ဖြစ်ပါတယ်ကျွန်တော်တို့ဟာတရှင်သောဝိညာဉ်တော်ခင်မှာကြွလာမဲ့ကယ်တင်ရှင်အကြောင်းကိုတမန်ကျမ်းစာရဲ့တက်သေးတွေကနေတဆင့်တွေ့ခဲ့ပြီးပါပြီဤရှင်ကငါတို့ပြောင်းလဲသောငါတို့၏ဖျားသခင်သည်ကယ်တင်တော်မူခြင်းကျေးဇူးကြောင့်ငါတို့သည်ဝမ်းမြောက်ရွှင်လန်းကြကုန်အံ့လို့ဟေရှယအနာဂတကျမ်းအခန်းကြီး25မှာရေးထားတဲ့အတိုင်းတရှင်သောဝိညာဉ်တော်ခင်မှာကယ်တင်ရှင်အဖြစ်ဒီမြေကြီးကိုကြွလာတဲ့သူဟာခရစ်တော်အန်ဆာဟုံးပဲဖြစ်ပါတယ်ကျွန်တော်တို့ကယေရှုရဲ့နာမတိကိုခေါ်တာဟာယေရှုခရစ်ကိုမယုံကြည်တဲ့အတိတ်ပဲတက်ရောက်ပါသလားကျွန်တော်တို့ဟာယေရှုခရစ်ကိုအကျွမ်းမဲ့ယုံကြည်ကြတဲ့အတွက်ဒုတိယအကြိမ်ပေါ်ထွန်းလာတဲ့ယေရှုခရစ်ရဲ့နာမကိုပါလက်ခံခဲ့ကြတာပဲမဟုတ်ပါလားဖျားသခင်ဟာလူသားတွေအတွက်ကယ်တင်ခြင်းလမ်းကိုခင်မတော်ခင်မှာယေဟောဝါနာမတာတော်ခင်မှာယေရှုနာမတရှင်သောဝိညာဉ်တော်ခင်မှာခရစ်တော်အန်ဆာဟုနာမနဲ့ဖွင့်ပေးနေတယ်ဆိုတာကိုအတည်ပြုကြည့်ကြရအောင်ခင်မတော်ခင်မှာလူတွေဟာကယ်တင်ခြင်းခံရဖို့အတွက်ဘယ်သူရဲ့နာမကိုခေါ်ခဲ့ပါသလဲယောလအနာဂတိကျမ်းအခန်းကြီး2ခန်းငယ်30နှစ်ဖြစ်ပါတယ်ထိုအခါထာဝရဘုရားကိုပတနာပြုသောသူရှိသမျှတို့သည်ကယ်တင်တော်မူခြင်းသို့ရောက်ရကြလက်တံခင်မတော်ခင်မှာယေဟောဝါရဲ့နာမကိုခေါ်တဲ့သူဟာကယ်တင်ခြင်းခံခဲ့ရပါတယ်ပြီးတော့တာတော်ခင်ဟာယေရှုခရစ်ဒီမြေကြီးကိုဒုတိယကြိမ်ကြွလာတဲ့အချိန်ထိဖြစ်ပါတယ်ဒါကြောင့်အဲ့ဒီအချိန်ထိလူတွေဟာယေရှုနာမအားဖြင့်ပဲကယ်တင်ခြင်းခံရနိုင်ခဲ့ပါတယ်ယောမဩဝါဒစာအခန်းကြီး30အခန်းငယ်9ကိုကြည့်ကြရအောင်
အဘယ်တော်နည်းဟူမူကားတင်တီတခင်ယေရှုကိုနှုတ်ပြဝန်ခံ၍ဖျားသခင်သည်သူ့ကိုတည်ခြင်းမှထားမြောက်စေတော်မူပြီးဟုစိတ်နှလုံးထဲ၌ယုံကြည်လျင်ဘယ်လိုဖြစ်မှာပါလဲကယ်တင်ခြင်းတို့ရောက်လိမ့်မည်ဒီခေတ်ကဘာခေတ်ပါလဲယောလအခန်းကြီး1ထဲမှာကျွန်တော်တို့အတည်ပြုခဲ့တဲ့အတိုင်းယေဟောဝါရဲ့နာမကိုခေါ်တဲ့သူတွေဟာကယ်တင်ခြင်းခံခဲ့ကြရပါတယ်ဒါပေမဲ့ဒီနေရာမှာတော့ယေရှုခရစ်ရဲ့နာမကိုခေါ်တဲ့သူတွေဟာကယ်တင်ခြင်းခံခဲ့ကြရပါတယ်ဒါဆိုကျမ်းစာကမှားယွင်းနေတာပါလားအချိန်ကန့်သက်ချက်အကြောင်းကိုကျွန်တော်တို့အပြည့်အဝနားလည်သဘောပေါက်မှာပဲတိကျတဲ့အဖြေကိုကျွန်တော်တို့ရရှိနိုင်ပါတယ်သင်တို့တွေ့ရတဲ့အတိုင်းယေရှုခရစ်ရဲ့နာမကိုခေါ်မယ်ဆိုရင်ကယ်တင်ခြင်းခံရလိမ့်မယ်လို့ကျမ်းစာကရှင်းရှင်းလင်းလင်းရှင်းပြနေပါတယ်တာတော်ခိကုံဆုံးပြီးတရှင်သောဝိညာဉ်တော်ခေစတင်တဲ့အချိန်မှာကျွန်တော်တို့ဟာကယ်တင်ခြင်းခံရဖို့အတွက်ဘယ်သူရဲ့နာမကိုခေါ်သင့်ပါသလဲကျွန်တော်တို့ဟာနာမတိကိုမခေါ်ဘူးဆိုရင်ကယ်တင်ခြင်းမခံရနိုင်ပါဘူးတင်မောတဖန်ပင်အခက်အလက်နှုတ်ပြီးအရွက်ပေါက်တဲ့အချိန်မှာလူသားဟာတကားဝအထိအနီးကိုရောက်နေပြီလို့ရှင်မာသက်ခရစ်ယာန်ခိုင်း24ထဲမှာကြိုတင်ဟောထားတဲ့အတိုင်းဒီအရာဟာယေရှုခရစ်ကဘယ်အချိန်မှာဒီမြေကြီးပေါ်ဒုတိယအကြိမ်ပေါ်ထွန်းလာမယ်ဆိုတာကိုလူသားအလုံးစီသိသိနေပါတယ်အဲ့ဒီအချိန်နောက်ပိုင်းမှာဘုရားသခင်ရဲ့ကယ်တင်ခြင်းအလုပ်ဟာတရှင်သောဝိညာဉ်တော်ရဲ့နာမနဲ့ပြည့်မြောက်အောင်မြင်မှာဖြစ်ပါတယ်အဲ့ဒီအချိန်ကစပြီးနာမတိရဲ့ခေတ်ကာလကရောက်လာတဲ့အတွက်သင်တို့ဟာယေဟောဝါနာမဒါမှမဟုတ်ယေရှုနာမကိုခေါ်ခြင်းအပြင်ကယ်တင်ခြင်းမခံရနိုင်ပါဘူးသင်တို့ဟာနာမတိကိုခေါ်ရင်ကယ်တင်ခြင်းခံရလိမ့်မယ်ဒါဟာတမန်ကျမ်းစာကနေတဆင့်ဘုရားသခင်တင် जा ပေးခဲ့တဲ့အရာဖြစ်ပါတယ်နာမတိနဲ့ဆူတောင်းခြင်းနာမတိနဲ့တခြင်းချီးမွမ်းသည်ဆိုခြင်းခမဲတော်ခေတ်မှာလူတွေဟာဓမ္မတခြင်းနဲ့ဘယ်သူကိုချီးမွမ်းခဲ့ပါသလဲယေဟောဝါဘုရားသခင်ကိုဖြစ်ပါတယ်ထာဝရဘုရားသည်ငါ၏တိုးရင်ဖြစ်တော်မူ၏ငါသည်ဆင်းရဲမခံရလို့ဆာလံကျမ်းထဲမှာမှတ်တတ်တင်ထားတဲ့အတိုင်းဓမ္မတခြင်းရဲ့ရည်ရွယ်ချက်နဲ့ဥဒိချက်ဟာအဲ့ဒီခေတ်ရဲ့ကေရရှင်ထံချီးမွမ်းတခြင်းဆိုပြီးကျေးဇူးတင်ခြင်းဘုန်းတော်နဲ့ဂုဏ်တော်ကိုပေးခြင်းဖြစ်ပါတယ်တာတော်ခေတ်မှာလူတွေဟာဓမ္မတခြင်းနဲ့ဘယ်သူကိုချီးမွမ်းခဲ့ပါသလဲယေရှုခရစ်ဖြစ်ပါတယ်ဟာလေလုယာယေရှုခရစ်ထမြောက်မူပြီးကောင်းကင်ပြတ်တက်ပြီးယေရှုဖိုးထားယေရှုယုံကြည်ခြင်းကိုပုံမပေးတော်မူပါသူတို့အားလုံးဟာယေရှုနာမနဲ့ချီးမွမ်းတခြင်းဆိုကြပါတယ်။ဘာကြောင့်ယေဟောဝါရဲ့နာမကိုတခါလေးတောင်မဖော်ပြတာပါလဲမထူးဆန်းဘူးလားအကြောင်းကတော့ခေတ်တိုင်းမှာသူ့အချိန်ကာလရှိလို့ဖြစ်ပါတယ်။ခမတော်ခေတ်အတွက်အချိန်ရှိသလိုသားတော်ခေတ်အတွက်အချိန်လည်းရှိပါတယ်။တရှင်တော်ဝိညာဉ်တော်ခေတ်မှာလူသားတွေကိုကယ်တင်တဲ့အလုပ်အားလုံးကိုနာမတိအားဖြင့်လှုပ်ဆောင်မှာဖြစ်ပါတယ်။ကယ်တင်ခြင်းခံရဖို့အတွက်ကျွန်တော်တို့ရဲ့ဆုတောင်းခြင်းနဲ့ချီးမွမ်းခြင်းတွေဟာဒီခေတ်ရဲ့ကယ်တင်ရှင်ဖြစ်တဲ့နာမတိခရစ်တော်အန်ဆန်ဟုတ်နာမနဲ့ပဲဖြစ်တဲ့တယ်ဆိုတာကိုတမန်ကျမ်းစာကသင်ပေးနေပါတယ်ဒီနေ့ကျွန်တော်တို့ဟာဖျားသခင်ရဲ့အလိုတော်အတိုင်းလက်လျှောက်နေကြတယ်ဆိုတာကိုတမန်ကျမ်းစာနဲ့အတည်ပြုခဲ့ကြပြီးပါပြီကျမ်းစာရဲ့ကြိုတင်ဟောစကားအားလုံးအတိုင်းဒီမြေကြီးကိုကြွလာတဲ့ကျွန်တော်တို့ရဲ့ကောင်းကင်အဖေခရစ်တော်အန်ဆန်ဟုတ်နဲ့အသစ်သောယေရုရှလင်ကောင်းကင်အမေစီထာဝရဘုန်းတော်ကျေးဇူးတင်ခြင်းနဲ့ဂုဏ်တော်ချီးမွမ်းခြင်းပေးကြပါစို့ဒီနေ့ခေတ်မှာနာမတိကဥဆောင်ပေးတဲ့နောက်ကိုဘယ်နေရာပဲဖြစ်ဖြစ်လက်လျှောက်ပြီးကျွန်တော်တို့အားလုံးထာဝရကယ်တင်ခြင်းကိုခံရကြဖို့မျှော်လင့်ရင်တရားဒေသနာကိုအဆုံးသတ်ပါမယ်ကျေးဇူးတင်ပါတယ်